HIV ကိုရှိပါတယ်ဒီနေ့မှာတော့မိုင်လန် HIV self test နဲ့ကျမကိုကျမ HIV ပိုးရှိမရှိစစ်ဆေးပြသွားမယ်အစီအစဉ်လေးပဲဖြစ်ပါတယ်လိုအပ်တဲ့သူတွေအတွက်အလွယ်တကူနဲ့ပေါ့နော်မှန်မှန်ကန်ကန်အသုံးပြုတတ်စေဖို့ရာရည်ရွယ်ပါတယ်ကျမကတော့မပွင့်ဖြစ်ဝဲမှာဆေးဝါးပညာရှင် Pharmacist တဲ့ဦးဖြစ်ပါတယ်ရှင် HIV ပိုးရှိမရှိကိုအိမ်မှာတင်စစ်ဖို့ရာအတွက်ဒီမိုင်လန်ကိုရွေးချယ်ရတဲ့အကြောင်းတွေကတော့စစ်ရတာအရင်လွယ်ကူတဲ့15မိနစ်နဲ့အဖြေသိရတယ်ရလာတဲ့အဖြေကလည်း 99.8% တည်ကြတယ်သူက CE qualify WHO pre qualify ဖြစ်တယ် rapid test ကမဟုတ်ဘူး HIV self test ကိုမှသူက third generation ဖြစ်တယ်နောက်ပြီးသတိထားမိတာလေးကသူ့ရဲ့ပေါ့နော် recognize လုပ်ခံရတဲ့ innovative design လေးပဲဖြစ်ပါတယ်အက်ကလည်းအထဲထဲမှာပေါ့နော်တခါတယ်ပါပီးသားဖြစ်တယ်ပြီးသွားလို့ရှိရင်လည်းအက်ကဒီအထဲထဲမှာပဲရှိနေရဲဒါကြောင့်မလို့ပေါ့နော်ယောဂပြည့်နှံ့တာတွေဘာတွေဖြစ်မှာကိုစိုးရင်စရာမလို့ပါဘူးအဲသွေးထည့်ပြီးသွားလို့ရှိရင်လည်းဒီဒိုင်လူးရန်ကိုထည့်ရတဲ့ပုံစံကလည်းအရန်လွယ်ကူစေတယ်သွေးအများကြီးလည်းမလို့အပ်ပါဘူးဒီဘူးထဲမှာစစ်မဲ့ကရိယာလေးပါတယ်အထုပ်ကလေးရဲ့ဒိုင်လူးရန်လို့ခေါ်တဲ့စီအီဘူးလေးရဲ့မြန်မာလို့စာရွက်တည့်ရွက်ရဲ့အင်္ဂလိပ်လို့စာရွက်တည့်ရွက်ရဲ့နောက်ပြီးပြန်လဲစုပစ်ဖို့ရအတွက်ထင်းမဲ့အေးရဲ့ကဲကလို့ခေါ်တဲ့ကျမ်းမာရေးဆောင်ရှောက်မှုကပ္ပားရဲ့ပါပါတယ်ဒီကပ္ပားလေးမှာဆိုလို့ရှိရင်လိုအပ်တဲ့သတင်းအချက်လက်နဲ့အကူအညီရယူနိုင်မဲ့ဖုန်းနံပါတ်တွေနေရာတွေပါပါတယ်မစစ်ခင်မှာဒီထဲမှာပါတယ်မြန်မာလိုစာရွက်လေးကိုတည်ချလေးဖတ်ပေးရပါမယ်ဒီစာရွက်ထဲမှာဆိုလို့ရှိရင် HIV ယောဂပူအကြောင်းစစ်ဆေးပုံစစ်ဆေးနည်းအသေးစိတ်နဲ့ဒီရရှိလာမဲ့ result အကြောင်းတွေကိုအပြည့်အစုံရေးထားတာပါပါတယ်ပထမဆုံးစစ်ဆေးတော့မယ်ဆိုလို့ရှိရင်လက်ကိုစက်ပြာနဲ့တည်ချဆေးကြောပြီးတော့အချောက်ခံရပါမယ်စစ်ဆေးမယ်ကိရိယာကိုမထုတ်ခင်မှာဒီ expire date ကိုတည်တည်ချာချာလေးကြည့်ပေးပါလက်ချောင်းလေးကိုနှိမ့်နေပေးပါဒီကိရိယာလေးရဲ့ထိတ်ကအစိမ်းရောင်အချောင်းလေးကိုလှည့်ပြီးတော့ဆွဲထုတ်လိုက်ပါဒီအစိမ်းရောင်အချောင်းလေးကသွေးဖောက်ပြီးမဲ့အက်ကိုပိုးတက်ပြီးသားဖြစ်နေစေဖို့ရာအတွက်ထိမ့်သိမ့်ပေးထားတာပဲဖြစ်ပါတယ်မိခိုးရောင်နေရာမှာသွေးဖောက်မဲ့လက်ချောင်းထိတ်လေးနဲ့နာနာဖိလိုက်ပါသွေးထွက်လာပါလိမ့်မယ်သွေးထွက်လာပြီဆိုလို့ရှိရင်သွေးထည့်ပြုံလေးမှာပေါ့နော်သွေးကိုထည့်လိုက်ပါမပြည့်မဲ့ခြင်းလက်ချောင်းလေးကိုဖိပေးပြီးတော့သွေးထက်အောင်လုပ်ပြီးတော့ထပ်ထည့်ပေးပါသွေးပြည့်ပြီဆိုလို့ရှိရင်သွေးထည့်ပြုံကိုလှန်လိုက်ပါပြုံတွေကသွေးတွေကခွက်သေးကိုစီးသွားတာကိုတွေ့ရပါလိမ့်မယ်ပြီးသွားလို့ရှိရင်အဲ့ဒီခွက်သေးကိုဒိုင်နူးလန့်လို့ခေါ်တဲ့ဒီ test အရေကို40ထည့်ပြပါငါးမိနစ်လောက်စောင့်ပြီးတော့အဖြေကိုဖတ်ပေးပါအဖြေဖတ်တဲ့အခါမှာဇပွဲပေါ်မှာဒီလိုမျိုးစာရွက်လေးဖြန့်ခင်းထားပြီးတော့ဒီသတ်မှတ်နေရာလေးမှာကရိယာလေးကိုတင်ထားပြီးတော့အဖြေတိုက်နိုင်ပါတယ်အဖြေကတော့ဒီမြင်တဲ့အတိုင်းပဲပေါ့နော်စီမှာပဲမြင်းချောင်းတစ်ချောင်းနဲ့ပေါ်တာဖြစ်တဲ့အတွက်ကြောင့်မလို့ HIV ပိုးမရှိပါဘူး negative ပါဒါပေမဲ့ကိုကူကိုတန်တရားရှိတဲ့ပိုးရှိတဲ့သူနဲ့ထိတွေ့ဆက်ဆံထားတဲ့သူဆိုလို့ရှိရင်တော့3လနေလို့ရှိရင်ထပ်မံစစ်ဆေးပေးဖို့ရလိုအပ်ပါတယ်အဖြေကမြင်းချောင်းတစ်ချောင်းမှမပေါ်တာမျိုးဒီမှာပဲမြင်းချောင်းပေါ်တာမျိုးဆိုလို့ရှိရင်တော့ error ပဲဖြစ်ပါတယ်အစ်စ်တစ်ခုနဲ့ထပ်မံစစ်ဆေးပေးပါရ
ရရှိတဲ့အဖြေကမြင်းချောင်းနှစ်ချောင်းပေါ်တယ်ဆိုလို့ရှိရင်တော့ positive ပဲဖြစ်ပါတယ် HIV ပိုရှိပါတယ်အကယ်၍အဖြေကမထင်မရှားလေးပဲပေါ်နေတယ်ဆိုလို့ရှိရင်လည်း positive ပဲဖြစ်ပါတယ် positive ရှိတယ်ဆိုလို့ရှိရင်တော့သေချာစေဖို့ရအတွက်စီးယုံစည်းကမ်းမှာထပ်မံစစ်ဆေးဖို့ရလိုအပ်ပါတယ် positive ရှိတဲ့သူတယောက်ကလိုအပ်တဲ့စီးဝါအကူအညီတွေရယူပြီးတော့ယောဂါမပြတ်နှံ့အောင်မကူဆက်အောင်နေထိုင်သွားဖို့ရလိုအပ်ပါတယ်ကဲဒီလောက်ဆိုလို့ရှိရင်တော့ HIV ပိုးရှိမရှိကိုအိမ်မာနေအလွယ်တကူစစ်လို့ရတဲ့မိုင်လန် HIV set test လေးရဲ့အသုံးပြုပုံလေးကိုတည်သွားကြလိမ့်မယ်လို့ထင်ပါတယ်ကိုပန်ဝင်းညင်ကိုလည်းပြန်လည်ဝင်များဖို့ရအတွက်ဒီပိုးလေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်အားလုံးပဲကျန်းမာရွှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နေကြပါစေရှင်